ลตเลอผิดปอนี่โดกุเบยอกากุเสเปียนแนมูเนมุลิวาดาเนซิลาเบดายัจามูอุซีฐานามาอฉิเนตะเปญญีทุบเปียนเปเลยะชีเดไซงกโลมูไดตติเปนุสอมูเมียโกเดตังกะมีบะปิดูเมียติชีบีမုန်တိုင်းအိုင်ဒီယန်ကိုကျူတင်ပြင်ဆင်နိုင်ရအတွက်တနင်္သာတိုင်းဒေသကြီးမြစ်ခရိုင်တနင်္သာမြို့နယ်တွင်မြို့နယ်ဌာနဆိုင်ရာမြောက်ပူပေါင်းဖွဲ့ကမေလ9ရက်နေ့မနေ့9နိုင်ချင်းကစပြီးလူစီကားရာဈေးနေရာများမှာပဇန်နဲ့နှကောင်းစီမော့စ်မြားနဲ့လူမှုဝန်ထမ်းကစရင်းနဲ့ပြည်လဲနေရာချတာရင်းဝန်ကြီးဌာနမှထုတ်ပေးတယ်မုန်တိုင်းမေးပညာမေးလက်ကဆောင်ဆောင်များကိုမူပါပြည်သူများထံဖြန့်ဝေပေးခဲ့ကြကြောင်းသိရှိရပါတယ်ဒီကနေ့ပညာမေးဆောင်ဆောင်များဖျက်ဝေပေးရမှာမြို့နယ်ထွတ်ထွတ်အုပ်ချုပ်ရေးဦးစီးဌာနဒုတိယဦးစီးမှုဦးသက်စုံမြင့်နယ်ဝန်ထမ်းများမြို့နယ်ရက်တပ်ဖွဲ့မှုရဲမှုမင်းအောင်နဲ့ရက်တပ်ဖွဲ့ဝင်များမြို့နယ်ဘေးအန္တရာယ်ဆိုင်ရာစီမံခွဲခွဲမှုဦးစီးဌာနမှဦးစီးရရှိဦးကျော်ဆန်းနယ်ဝန်ထမ်းများကျန်းမာရေးဌာနဆက်ဆံမများမြို့နယ်ပြည်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနဦးစီးရရှိဦးထိန်ဝင်းနယ်ဝန်ထမ်းများမြို့နယ်မိသားဦးစီးဌာနဦးစီးရရှိဦးမျိုးမျိုးနိုင်နဲ့တပ်ဖွဲ့ဝင်များမြန်မာစီမံသားရေးဖွဲ့ဝန်ထမ်းများချောင်းကြီးရခွဲအုပ်ချုပ်ရေးမှူးဦးအောင်ကိုတို့ပါဝင်တဲ့မြန်မာဆိုင်ရာဆိုင်ရာဥပပေါင်းဖွဲ့ရှိခုတို့ကချောင်းငယ်ရခွဲအောင်မင်္ဂလာဈေးအရှိနဲ့ချောင်းကြီးရခွဲတုတ်ချက်တလန်းမှာရှိတဲ့ရည်ရည်တုတ်ချက်ဈေးတို့မှာပဇန်းနေနှကောင်းစီမတ်900ခုနဲ့မူတိုင်းမင်းဆိုင်ရာပညာပေးလက်ကဆောင်ဆောင်များလဲဆဲလှဲချင်းမူကျူးပြေချင်းလက်ကဆောင်ဆောင်များမိပြူကြီးပညာပေးဆောင်ဆောင်နဲ့ရည်ပေးပညာပေးစာဆောင်များစတဲ့ဘေးအန္တရာယ်ကောက်ကွယ်ရေးဆိုင်ရာပညာပေးစာဆောင်တရားဆောင်တို့ကိုမိဘပြည်သူများအားအသိပညာပေးပြကြရင်းနဲ့ဖြန့်ဝေပေးခဲ့ကြကြောင်းသိရှိရပါတယ်ဒီသတင်းကိုနိုင်ငံရေးထိုင်ဝင်းကရိုက်ကူးတင်ဆက်ပေးပို့တာပါ